stupid president $350 billion. You voted we gave for you your military equipment, and you voted men for are your brave, president. but they had to use our military. What am I if, asking if you didn't have you our invited military me- equipment, you invited if me you to didn't speak- have our military equipment, this war would have been over in 2 weeks. In 3 days, I heard it from Putin. In 3 days. ကိုအောင်စော်ရေးသိကြတဲ့အတိုင်းပဲဒေါ်နယ်ထရမ့် သူကြည့် နဲ့ ပြီးသွားပြီဆိုတော့ ဒေါ်နယ်ထရမ့်နဲ့ဇလန်စကီတို့အိမ်ဖြူတော်ကစကားများရန်ဖြစ်ပွဲပေါ့ဗျာအခုကတော့လူပြောများနေကြပြီပေါ့ဆိုတော့ဇလန်စကီကိုငြိမ်းချမ်းရေးမလိုလားတဲ့သူဆိုပြီးတော့မှထရမ့်ကမျက်နှာကြီးနီရဲပြီးတော့ဒေါသတကြီးအဲ့လိုမျိုးပြောတယ်လို့မျိုးပဲဒုသမ္မတ JD Vance ကလည်းဂျေဇူးမတင်နဲ့အဲ့လိုမျိုးပေါ့အမေရိကန်တွေကိုဂျေဇူးမတင်တဲ့လူဆိုပြီးတော့မှအဲ့လိုမျိုးဟိုပြစ်ခါခါကိုပြောတာဟုတ်ဆိုတော့သတင်းမီဒီယာကြီးရှိမှာဒီလိုမျိုးအကြီးအကျယ်ဟာလာရန်ဖြစ်ကြတာတခါမှကျွန်တော်တို့မတွေ့ဘူးပါဟုတ်တယ်ဟုတ်တယ်မလားကျွန်တော် ဆိုတော့အခုစားဟိုဒီဟာကကျွန်တော်တို့တမိုင်းမှာမကြုံဘူးတဲ့ဟာပေါ့နော်ဆိုတော့ဒါကို great television ဆိုပြီးတော့သမ္မတ Trump ကနေပြီးတော့ပြီးတဲ့ခါမှာပြောသွားတယ်အဲ့တော့ဟိုမိကုမီဒီယာတဲ့ဘာကိုမေးလဲဆိုတော့ဒါ ambush လုပ်တာလားဒါမှမဟုတ် spontaneous လို့ခေါ်တယ်သူကလိုလျောက်ဖြစ်တာလားပေါ့နော်ဆိုတော့ဒါဟာတမင်သက် American administration နေပြီးတော့ယူကရိန်းသမ္မတ Zelensky ကို ambush လုပ်တယ်လို့ဆွဆွဲတဲ့သူတွေလည်းရှိပါတယ်ဒီတင်းစာရှင်းလင်းပွဲပြီးချင်းမှာပဲဝေဖန်တဲ့သူတွေရေးသားတဲ့သူတွေကနေဘာတွေပြောလဲဆိုရင်ဒီအခင်းအကျင်းကိုကြည့်မယ်ဆိုရင်သမ္မတ Trump ရဲ့ administration တစ်ခုလုံးကရုရှားရဲ့ဘက်မှာ Kremlin ဘက်မှာရှိနေတယ်လို့အဓိကထောက်ပြသွားတာကိုနံပါတ်1ချင်းကျွန်တော်တို့တွေ့ရတော့ဗောနော်အဲ့တော့ဒီ New York Times သတင်းစာက Tom Friedman ကတော့ American ရဲ့နှစ်ပေါင်း250ရှိတဲ့သမိုင်းတက်တန်းတစ်ခုမှာ Democrat ကို Democracy ကိုတိုက်တဲ့အာဏာရှင်တွေရန်လိုတဲ့သူတွေကျူးကျော်တဲ့သူတွေကိုပဲ American သမ္မတအဆက်ဆက်ကတိုက်ခဲ့မှုတွေရှိပါတယ်တဲ့ဒီလိုမျိုးကျူးကျော်ရန်စရန်လိုသူအာဏာရှင်တွေဘက်ကနေကိုတိုက်ပေးကြတာမျိုးမရှိပါဘူးဒါပထမဆုံးချိန်ဖြစ်ပါတယ်ဆိုပြီးတော့သူ့ရဲ့ကောင်းကြီးမှာရေးထားတာကျွန်တော်တို့တွေ့ရပါတယ် ကိုအောင်စော်ပြောသလိုမျိုးပဲဟာလာကျွန်တော်လည်းမြင်တာကဒီအစိုးရတစ်ဖွဲ့လုံးကနေပြီးတော့ဝိုင်းပြီးတော့ဟာလာဒီဇာလန်စကီကိုဝိုင်းပြီးတော့အဲ့လိုမျိုးဟိုကျွန်တော်အမြင်ရဆိုဘူလီဝိုင်းလုပ်နေတယ်လို့မျိုးဒီကြားထဲမှာတချို့သတင်းစာတွေရေးတာဒါ public execution လို့ရေးတာ public execution ပေါ့နော်တဘောကတော့ဒါလူလည်းကမခေါ်တတ်တာလို့ပြောကြတာပေါ့ ဒီကြားထဲမှာခုနက Fox သတင်းတောက်ကလည်းဝိုင်းပြီးတော့ခုနကဟိုကုတ်အင်ကြီးဒီလိုမျိုးတမရနဲ့တွေ့ဖို့နေရာမျိုးမှာဘာဖြစ်လို့မဝစ်လာလဲ dress code လို့ဝင်ပြီးတော့ dress code ကလည်းပါတယ်ဟုတ်ပြီးတော့အဲ့မှာစကားတစ်ခွန်းရှိတယ်you don't have any card ပေါ့ you don't have any card လို့ပြောတာပေါ့ဆိုတော့မင်းမဘာမှကစားကြမင်းမဘာကတ်မှမရှိဘူးပေါ့ဆိုတော့ဒီစစ်ပွဲကိုအဆုံးသတ်မယ် ceasefire လုပ်ရမယ်ငြင်းယူရမယ်ဆိုတာဘက်ကိုTrump ကနေပြီးတော့ပြောတာကိုတွေ့ရတာပေါ့ဒါပေမဲ့ဒီပွဲမတိုင်ခင်ကတည်းက Trump ကလွန်ခဲ့တဲ့တစ်ပတ်နှစ်ပတ်ကာလတော့ကနေပြီးတော့ Zelensky ကိုအာဏာရှင်လို့ခေါ်သွားခဲ့တယ်ကျွန်တော်တို့တွေ့ရတယ်ဒါလည်းထူးခြားတာတစ်ခုပေါ့နော်ဆိုတော့ဟိုပြန်ကြည့်မယ်ဆိုရင်တော့အဲ့မှာတည်းကဒီ Trump အစိုးရရဲ့ခြေလှမ်းတွေသူတို့ရဲ့ဘယ်ဘက်ကိုရိမ့်နေလဲဆိုတာကျွန်တော်တို့မြင်ရတာပေါ့ကျွန်တော်တို့ဒီ February 18ကိုပြန်ကြည့်မယ်ဆိုရင်တော့ဒီ American နိုင်ငံသားဝင်ကြီးနဲ့ Russia နိုင်ငံသားရဲ့ဝင်ကြီးနဲ့သူတို့အကြံပေးတွေအကုန်လုံး Saudi Arabia မြို့တော်မှာသူတို့တွေ့ခဲ့ကြတယ်အဲ့ဒီမှာတော့ဒီ ceasefire နဲ့ပတ်သက်တဲ့ကိစ္စ ceasefire နဲ့ပတ်သက်တဲ့ကိစ္စဆိုတာက Ukraine ceasefire ကိုပြောတာပေါ့နော်ဒါနဲ့ပတ်သက်ပြီးသူတို့ဆွေးနွေးခဲ့ကြတာရှိတယ်ဆွေးနွေးမဲ့ရလဒ်တွေဘာတွေလဲဆိုတာတော့မသိရပါနဲ့သူတို့နှစ်ဖက်ကြားထဲမှာအတော်ကိုပြည်လည်မှုရှိခဲ့တယ်လို့တော့သုံးသပ်လို့ရပါတယ် ဆိုတော့အခုလိုဇလန်စကီကိုဟိုရံမတွေ့ခင်ပေါ့ဒီအိမ်ပြူတော်မှာရံမတွေ့ခင်အမေရိကကုလသမဂ္ဂမှာလည်းခုနကဒီယူကရိန်းကိုရုရှားကကျူးကျော်စစ်ကိုရှုံချတဲ့မဲခွဲဆုံးဖြတ်တဲ့နေရာမှာအမေရိကရုရှားဘက်ကိုရပ်ပြီးတော့မဲထည့်လိုက်တဲ့သဘောမျိုးလဲကျွန်တော်တို့တွေ့ခဲ့ရတာဆိုတော့အဲ့ဖြစ်စဉ်တွေအကုန်လုံးကြည့်ပြီးတော့ပူတင်ကတော့ပျော်နေမှာပေါ့ဒါသူကပူတင်ဘက်ကိုဒါအားလုံးရိမ့်နေဆိုပေါ်သွားတာပေါ့နော်အဲ့တော့အခုဒီအင်ပီရောကဒီအယိုဆိုးကြီးတန်တဲ့တင်းတန်ရှင်းလင်းပွဲလို့ပဲခေါ်မှာပေါ့နော်အဲ့ဒီပွဲအပြီးမှာပဲရုရှားဘက်ကနေရင်းတော့သမ္မတဟောင်းကနေပြီးတော့ဘာထွက်ပြောလဲဆိုတော့အခုအင်ပီရောပွဲမှာဆိုရင်ဒီယူကရိန်းသမ္မတပေါ့သူ့ဒါအလွန်မရိုင်းနဲ့အလွန်ကိုရိုင်းဆိုင်တဲ့ဝတ်တကောင်လို့တုံသွားခဲ့တယ်ပြီးတော့ဒီကောင်ကိုဟလာအမေရိကန်ကနေပြီးတော့ဒီကောင်ပါရိုက်ပြီးဆုံးပါတယ်ပေါ့နော်အဲ့လိုမျိုးပြောတယ်ပြီးတော့ရုရှား
နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကထွက်ပြီးတော့ Zelensky ကလည်းသူ့ကိုကျွေးတဲ့လက်ကိုသူ့ထမင်းကျွေးတဲ့လက်ကိုလို့ပြောတာပေါ့နော်ကိုပြန်ပြီးတော့ကြိုက်တယ်ဆိုပြီးတော့လို့ပြောသွားတယ်အဲ့တော့ဒါဟာပူတင်ကဘာမှထွက်မပြောတော့လည်းပဲပူတင်ပြောကြလည်းမလို့ပေါ့သူကနောက်ကထိုင်ပြီးတော့ဒီပွဲကိုထိုင်ပြီးတော့ကြည်နေတာပေါ့နော်ဘာကြောင့်လဲဆိုတော့ Trump တက်လာပြီးကြတဲ့ကိုက Trump တက်လာကြတဲ့ကိုကရုရှားအနေနဲ့ပူတင်အနေနဲ့သူတို့သိပြီးသားပါလဲဆိုသူတို့ကဒီအစိုးရနဲ့ဒီအခုလက်ရှိတက်လာတဲ့ American အစိုးရတင်နဲ့သူတို့ကဒီလိုရမယ်အလုပ်လုပ်ရမယ်ဆိုတော့သူတို့တွက်ထားပြီးသားလို့ကျွန်တော်တော့မြင်တယ် ဆိုတော့ပူတင်ကတကယ်ပဲငြိမ်းချမ်းရေးလိုချင်နေပြီလား အဲ့ဒါကကျွန်တော်တင်တဲ့စိတ်ဝင်စားဖို့ကောင်းတယ်။ဘာကြောင့်လဲပူတင်ကငြိမ်းချမ်းရေးလိုချင်တယ်လို့ကျွန်တော်မထင်ဘူး။ဒါပေမဲ့ပူတင်လိုချင်နေတာကအမေရိကန်နဲ့ဆက်ဆံရေးပြန်ကောင်းမှုနံပါတ်1 Trump လက်ထက်မှာနံပါတ်2အမေရိကန်ကသူ့ပေါ်မှာချထားတဲ့ sanction ပိတ်ဆို့မှုတွေအဲ့ဒါနဲ့ပတ်သက်ပြီးရုရှားစီးပွားရေးအတော်ထိခိုက်နေတာရှိတယ်။ဒါကြောင့်သူဟာလိုချင်တဲ့အဓိကချက်နှစ်ချက်ပဲ။အဓိကလိုချင်တာကတော့သူက ceasefire နဲ့ယူကရိန်းမှာရှိတဲ့ငြိမ်းချမ်းရေးမဟုတ်ဘူးသူလိုချင်တာကအမေရိကန်နဲ့ဆက်ဆံရေးလောလောဆယ်အဆင်ပြေဖို့နဲ့ဆန်ရှင်ရုပ်သွားဖို့ပဲဒါဆိုသူပြန်ခေါင်းထောင်လာမယ်ဒါကြောင့်လဲ Zelensky ဘက်ကနေပြီးတော့ security grantee ဖြစ်ရမယ်ဆိုတော့သူအတင်းဖိပြောနေတာဖြစ်တယ်လို့ကျွန်တော်တို့ထင်တယ်ဘာကြောင့်လဲပြန်ကြည့်မယ်ဆိုရင်ရုရှားကိုအမေရိကန်စီးပွားရေးပိတ်ဆို့မှုတွေဘိုင်နယ်လက်ထက်မှာပေါ့နော်စကြတဲ့ကောရုရှားခံပြီးရုရှားအကြီးကျယ်ခံရမယ်ဆိုတော့အချိန်မှာဝင်ပြီးထိမ့်ပေးတာဘယ်လိုလဲဆိုတရုတ်ဖြစ်နေတာကျွန်တော်တွေ့ရတယ်ဆိုတော့ခုနကအိမ်ဖြူကနေပြီးတော့ရန်ဖြစ်ပြီးတော့နောက်ဆုံးအဲ့လိုမျိုးကျွန်တော်တို့သတင်းထဲမှာဖတ်ရမောင်းထုတ်ခံရတယ်လို့ပြောရတာ။ဆိုတော့အဲ့ဒီမောင်းထုတ်ခံပြီးတဲ့နောက်ပိုင်းမှာတော့သူဥရောပကိုသွားတယ်အဓိကတော့လန်ဒန်မှာပေါ့နော်လန်ဒန်မှာဆိုလို့ရှိရင်ဥရောပနိုင်ငံခေါင်းဆောင်တွေစုဆုံပြီးတော့ဇလန်စကီကိုဝိုင်းပြီးတော့အားပေးထောက်ခံကြတာပေါ့။ဒါပေမဲ့ပြဿနာကဘာလဲဆိုတော့အမေရိကန်ထောက်ခံမှုမပါဘဲနဲ့ယူကရိန်းစစ်ပွဲကိုဥရောပထောက်ခံမှုတစ်ခုတည်းနဲ့တိုက်လို့ရပါမလား မရဘူးပူတင်ကလက်ခံမှာမဟုတ်ဘူးအဲ့ဒါအဓိကအချက်ပဲလေအဲ့တော့Zelensky ကိုအင်ဖြူတော်ကနေသူမောင်းထုတ်လိုက်တယ်ဥရောပကိုပြန်သွားတယ်အဲ့ဒီမှာသူ UK လန်ဒန်မှာသူရက်တယ်အဲ့ဒီမှာအဲ့ဒါဗြိတိရှ်ဝင်းချုပ်နဲ့တွေ့တယ်ပြီးတော့Charles Bin ကလည်းလက်ခံတွေ့ဆုံတာမျိုးကျွန်တော်တို့တွေ့ရတယ်။တဲ့ဆန်တဲ့ Charles Bin ကလည်းဟလာမကြသေးခင်ကပဲ Trump ကိုသူ့နိုင်ငံကိုလာဖို့ state visit ပုံစံမျိုးဖိတ်ခဲ့တာတွေ့ရတယ်။သဘောကတော့ပါလဲဆိုတော့အားလုံးက Trump အစိုးရဝိုင်းပြီးတော့ဝိုင်းပြီးတော့ဆက်ဆံရေးကောင်းအောင်သူတို့လုပ်နေကြတာဖြစ်တယ်။ဘာကြောင့်လဲဆိုတော့အခု Ukraine ceasefire ကိစ္စမှာအဓိက US ကဝင်ပြီးတော့အကြီးကျယ်ဥဆောင်မှုကဏ္ဍတစ်ခုနဲ့ဝင်ပြီးတော့ပါနေတာသူတို့သိတယ်။ သူမပါဘဲနဲ့ဒီငင်းမရနိုင်ဘူး ceasefire မရနိုင်ဆိုအားလုံးကသဘောပေါက်တယ်။ဒါပေမဲ့အဲ့ဆွေးနွေးပွဲကလည်း US နဲ့ Russia နဲ့ Ukraine နဲ့လုပ်တဲ့ပွဲဖြစ်လို့မရဘူး။ဘာကြောင့်လဲဆိုတော့အခုတည်းလုပ်တဲ့ပွဲတွေကုန်ပြန်ကြည့်မယ်ဆိုရင် US က EU ဖယ်ထားတာကျွန်တော်တို့တွေ့ရတယ်။ဒီကိစ္စက EU အတွက်အတော်ကိုတိကောင်းဖြစ်နေတဲ့ကိစ္စပေါ့နော်။ဘယ်လိုပဲဖြစ်ဖြစ်ပြောလို့ဆိုရင်တော့UK ဝင်ကြီးကပြောလဲဆိုတော့ဟလာပေါင်2 billion ရှိတယ်ပေါင်2 billion ကျော်ကိုထပ်ပြီးတော့စေရေးကူညီပေးမယ်ပြီးတော့သူကတုံးသွားတဲ့စကားခွင့်ရှိတယ်ဘာလဲ boots on the ground ဆိုပြီးတော့ဟလာသူတို့စစ်တပ်ကိုပို့မယ်ဆိုပုံစံမျိုးပေါ့ဒါတွေကတကယ်လက်တွေ့မှာဖြစ်လာမလားဆိုတာကတော့အားလုံးကမေးခွန်းထုတ်နေတယ်လို့ကျွန်တော်ကတော့ထင်တယ်ဘာကြောင့်လဲဆိုတော့တကယ်အဲ့ဒီမျိုး EU အဖွဲ့ဝင်နိုင်ငံတွေတကယ်ပဲညီညွတ်ညွတ်နဲ့သူ defense man တွေပို့လုပ်မယ်ပြီးတော့သူတို့ရဲ့တပ်တွေကိုလည်းပြီးတော့လေးမြန်တွေကိုပါယူကရိန်းကိုပို့မယ်ဆိုဒီဟာမှတကယ်ကိုစစ်အကြီးကျယ်ဖြစ်နိုင်တယ်ဒါဘာကြောင့်လဲဆိုတော့ဒါကိုပူတင်ကလုံးဝလက်ခံမှာမဟုတ်ဘူးပြန်ပြီးတော့အဲ့လိုမျိုးချုပ်လို့ရှိရင်တော့နောက်ဆုံးကတော့ခုနကတော့ဒီ Trump ရဲ့ proposal ကိုပဲလက်ခံရမယ်အခြေအနေကိုစိုက်ရမယ်သဘောရှိနေအဲ့ဒီ proposal ဆိုတဲ့ကိစ္စမှာလည်းကျွန်တော်တို့ပြောခဲ့သလိုပဲကျွန်တော်တို့နိုင်ငံမှာလည်းရှိပါတယ်အဲ့ဒါဘာလဲဆိုတော့မြေရှားတပ်ထု rare earth ဒီကိစ္စနဲ့ပတ်သက်ပြီး Zelensky နဲ့ Ukraine နဲ့ US ကြားမှာဆိုင်ထုတ်မှာဒီကိစ္စတကယ်တော့ငြိမ်းချမ်းနဲ့လည်းမဆိုင်ပါဘူး ceasefire နဲ့လည်းမဆိုင်ပါဘူးအဲ့ဒါလည်းကျွန်တော်တို့ဘက်ကနားလဲဖို့လိုတယ်အခုစားအဲ့ဒါလည်းကျွန်တော်တို့ဘက်ကနားလဲဖို့လိုတယ်ဆိုတော့တေချာတာကတော့ Zelensky ဥရောပကိုပြန်လာတဲ့အခါမှာလည်းသူပြောတာကခုနဆိုင်ထိုးမဲ့ဟာကို rare earth ဆိုင်ထိုးမဲ့ကိစ္စကိုသူ့ဘက်ကလည်းအစင်သစ်မှာပဲလို့ပြန်ပြီးအစင်သစ်ဖြစ်ပါတယ်လို့သူကပြန်ပြောတယ်ပြီးတော့ EU ကပြောတာကလည်းသူတို့ Zelensky ကိုသူတို့ထောက်ခံတော်လဲပဲသူတို့ပြောတာလည်းအဓိကတော့ US နဲ့ပြန်ပြီးတော့ပြန်ညှိရမယ်လို့သူတို့ပြောတာဆိုတော့တဘောကတကယ်လို့များ Trump ကဟိုဘက်ကတကားဖွင့်ပြန်ပြီးလက်ခံခဲ့မယ်ဆိုရင် Zelensky ပြန်သွားလို့ရမယ်ဒါပေမဲ့ American ဘက်ကလက်ခံအခုတည်းမသေးကြဘူးဖြစ်နေတယ်ဆိုတော့ဒါအချိန်တော်တော်ယူရမယ်လို့အားလုံးကအခုကမျက်နှာပြက်စရာတွေကြီးပဲကြောက်ခဲ့ပြီးတော့ပြန်ပြီးတော့ဆယ်ရမှာဆိုတော့သေချာတာကတော့အားလုံးကတော့ဒီစစ်ပွဲကိုရက်ချင်နေကြပြီဒါပေမဲ့ US ရဲ့ဥဆောင်မှုတူတယ်ဆိုတာကိုလည်းအားလုံးကသဘောပေါက်ပြီးသားဒါပေမဲ့
အဲ့ဒီခါမှာလဲ EU အပါဝင်အားလုံးကဒီငင်းငယ်ဒီ ceasefire ကိစ္စမှာသူတို့လည်းပါဝင်ရမယ်လို့ဆိုတဲ့ကိစ္စပဲအဲ့ဒါကို US ကလက်ခံမလားဆိုတဲ့ကိစ္စပါနော်ဒါအပြင်အခုရုရှားကိုစီးပွားရေးအကူအညီထောက်ပံ့ထားတဲ့တရုတ်ကရောသူ့ရဲ့အခန့်ကဏ္ဍဘယ်လိုရှိမလဲသူကဘေးနားထိုင်ပြီးတော့ဒီဟာကိုသူဒီအခင်းချင်းတစ်ခုလုံးသူထိုင်ပြီးကြည့်နေတယ်သူ့မှာလည်းသူ့ရဲ့အကျိုးစီးပွားတွေသူ့ရဲ့ interest တွေအများကြီးရှိနေတာတော့အမှန်ပဲအဲ့ဒါတော့သိကြပဲလို့ကျွန်တော်ထင်တယ် အခုလိုဖြစ်နေတဲ့အချိန်မှာပူတင်ကစင်ပေါ်မှာဆိုတော့အဲ့ဒါကြောင့်များမြန်မာစစ်ကောင်းဆောင်မင်းအောင်လှိုင်ကိုဖိတ်တာလားကိုအောင်စောကြီး မသိဘူးအဲ့ဒါတော့ဒါပေမဲ့ဒီစီကီးစင်ကအရင်နဲ့ကြိုစီစဉ်ပြီးသားခီးစင်ပါဆိုတော့ဒီတရုတ်ခီးစင်မိနစ်ကလောက်ခဲ့တဲ့မိနစ်ကနိုဝင်ဘာလမှာလောက်ခဲ့တဲ့တရုတ်ခီးစင်ကုမင်းခီးစင်ပေါ့နော်အဲ့နောက်ပိုင်းမှာတော့ဒီရုရှားခီးစင်ကိုစီစဉ်နေပြီဆိုတော့အတိုင်းထွက်ပြီးသားဖြစ်ပါတယ်ဆိုတော့ဒီအချိန်မှာတရဲဆန်ရောက်သွားတယ်ပေါ့ဒါပေမဲ့တခုထူးခြားထောက်ပြရမှာတော့ဗာလဲဆိုတော့အခုစစ်ကောင်စီနဲ့ပလက်နံပါတ်အသိဆုံးနိုင်ငံကိုပြပါလဲဆိုရင်အဲ့ဒါရုရှားနဲ့တရုတ်ပဲဖြစ်တယ်လို့ပြောလို့ရတာပေါ့နော်ဆိုတော့သူ့ရဲ့လူတွေလို့ပြောလို့ရတာအခုချိန်မှာရုရှားကချင်းခွင်းရှောင်းပြန်ကြည့်မယ်ဆိုရင်တော့ဒီ international order အရဆိုရင်တော့ဒီ alignment တွေနဲ့ပြောင်းနေတဲ့ကာလမှာရုရှားပြန်ပြီးတော့အသာစီးရနေတဲ့ကာလတစ်ခုလို့ပြောလို့ရပါတယ် ဟုတ်ကဲ့ကျေးဇူးပါကို ကျေးဇူး အောင် ပါ စော ပဲ ကို ကို လိုပဲ ရဲနေ ကျေးဇူး စိတ်ဝင်စားဖို့ကောင်းတဲ့ပွဲတစ်ခုပါ ထပ်ပြီးတော့စောင့်ကြည့်အောင်မယ် ငင်းငိုင်းတိုက်ပွဲတော့မဟုတ်ဘူးနော်